ကျွန်တော်ရေးတာလေးကိုလိုက်ကူးလိုက်ပါโอเคဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ refresh လုပ်ကြည့်ရအောင်တွေ့တဲ့အတိုင်းပဲကျွန်တော်တို့ကစာပိုင်းတစ်ပိုင်းရှိပါတယ် student ဆိုတဲ့စာပိုင်းရှိပါတယ် worker ဆိုတဲ့စာပိုင်းရှိပါတယ်ဒီ session လေးကကျွန်တော်တို့ကကျောင်းသားတွေရည်ရွယ်ဖြစ်ပြီးတော့ဒီ session လေးကကျတော့ကျွန်တော်တို့အလုပ်သမားတွေအတွက်ရည်ရွယ်တာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီ website လေးကိုသွားကြည့်ကြည့်အောင်ဒီ website လေးကိုကြည့်တဲ့အခါမှာလည်းဘာဖြစ်လဲဆိုတော့တစ်ခုတစ်ခုကရည်ရွယ်ချက်ချင်းမတူပါဘူးဥပမာဆိုလို့ချင်းကျွန်တော်ကနေပြီးတော့ဒီ number ဆိုတာလေးကိုသွားလိုက်ပါမယ်အခုတွေ့တဲ့အတိုင်းပဲဒီမှာကျတော့ဒါစာပိုင်းဖြစ်ပါတယ်ဒီမှာကျတော့ဘာဖြစ်လဲဆိုတော့table လေးတစ်ခုဖြစ်ပါတယ်ဒီမှာကျတော့ကျွန်တော် link တွေဖြစ်ပါတယ်အဲ့တော့စာပိုင်ချင်းတူပေမဲ့တစ်ခုနဲ့တစ်ခုလုံဆောင်ချက်တွေမတူပါဘူးအဲ့ဒီတိုင်းပဲဘာဖြစ်လဲဆိုတော့ဒီမှာဒီစာပိုင်လေးကကျောင်းသားတွေဖြစ်ပါတယ်ဒီစာပိုင်လေးကကျတော့အလုပ်သမားတွေဖြစ်ပါတယ်ကျွန်တော်ဒီတိုင်းပဲကြည့်လိုက်လို့ရှိရင်ဘာဖြစ်မလဲဆိုတော့ဒီ website ကနေပြီးတော့သူတို့နှစ်ခုသူတို့တွေအတူတူပဲလို့ထင်သွားပါလိမ့်မယ်အဲ့လိုမထင်မဲနဲ့ကျွန်တော်တို့ကဘာလုပ်လို့ရရဲဆိုတော့သူတို့နှစ်ခုကမတူဘူးဆိုပြီးတော့ကျွန်တော်ကသူတို့ကိုဘယ်လိုပြောရမလဲ differentiate လုပ်လို့ရပါတယ်လို့လုံးမဲ့ဆိုကျွန်တော်တို့ကဘာသုံးရလဲဆိုတော့ကျွန်တော်တို့က div ဆိုတဲ့ tag လေးကိုသုံးရပါတယ် div ဆိုတာ division ကိုပြောတာပါဆိုကျွန်တော်ကအခုဘာလုပ်မလဲဆိုတော့ဒီ student ကိုကျွန်တော်က division တစ်ခုခွဲမယ် worker ကို division တစ်ခုခွဲမယ်အဲ့လိုလုပ်ပါပါအဲ့တော့ div ဆိုပြီးနှစ်ခုထည့်လိုက်ပါမယ်အဲ့တော့ဒီ student ဆိုတာကိုကျွန်တော်ဘာလုပ်မလဲဆိုတော့ copy ကူးလိုက်ပါမယ် copy ကူးပြီးလို့ရှိရင်ဒီကိုထည့်လိုက်ပါမယ်အဲ့ဒီ student လေးကိုဖျက်လိုက်ပါမယ် worker ကိုလည်း copy ကူးလိုက်ပါမယ် copy ကူးပြီးတော့ဒီကြားထဲမှာထည့်လိုက်ပါမယ်ပြီးတော့ဒါကိုဖျက်လိုက်ပါမယ် okay အခုတွေ့တိုင်းမှာဖြစ်သွားပြီလေဆိုတော့ division ကနှစ်ခု꿰သွားပါပြီဒါကဘာဖြစ်လဲဆိုတော့ HTML ကဘယ်ကောင်ကဘာလဲဆိုတော့မသိသေးနိုင်ပါဘူးဘာလို့ဆိုတော့ division ကနှစ်ခုစလုံးကအတူတူဖြစ်နေလို့ပါအဲ့ဒီမှာကျွန်တော်တို့က attribute နှစ်ခုအကြောင်းကိုကျွန်တော်မိတ်ဆက်ပေးခြင်းပါတယ်အဲ့ဒါဘာလဲဆိုတော့ class ဆိုတာရဲ့ id ဆိုတာရဲ့ဖြစ်ပါတယ် so class ဆိုတာကကျတော့ category ပုံစံမျိုးဖြစ်ပါတယ်ဒီ student က sorry เนาะဒီမှာကျွန်တော် h1 မှာသွားထည့်ပြီးပါပါတယ်ဒါမှားပါတယ် h1 မှာမထည့်ရပါဘူး h1 မှာမထည့်ပါဘူးဒီကကျွန်တော်ဘယ်မှာထည့်မလဲဆိုတော့ div မှာသွားထည့်မှာဖြစ်ပါတယ် h1 မှာထည့်ရရပါဒါပေမဲ့အဲ့လောက်ထိကတော့အဲ့လောက်ထိ scale တွေကတော့ဒီ IGCSE level မှာသိကြမသိပါဘူး okay so student နဲ့ worker ရင်ဘာတူကြလဲနှစ်ခုစလုံးကလူတွေဖြစ်ပါတယ်အဲ့တော့ဒီနှစ်ခုလုံးကတူတဲ့ category ကဘာလဲဆိုတော့လူ category ဖြစ်ပါတယ်အဲ့တော့ကျွန်တော်ကနေပြီး class ကို human ဆိုပြီးပြလိုက်ပါမယ်ဒီကလို့ဗျာကျွန်တော်ကနေပြီးအောက်မှာကြောင်လေးခွေးတွေပါမယ်ဆိုလို့ရှိရင်ဘာလို့သူတို့ class ကိုကျွန်တော် animate ဆိုပြီးပြလို့ရပါတယ်အဲ့တော့ဒီကောင်ကိုလည်းကျွန်တော်ကနေပြီးတော့သူ့ရဲ့ class ကိုကျွန်တော်ကနေပြီးတော့ human လို့ပြလိုက်ပါမယ်ဒါဆိုလို့ရှိရင်ကျွန်တော်က human လို့ပြောရလို့ရှိရင် HTML လှမ်းသိပါလိမ့်မယ်ဒီ paragraph နှစ်ခုကိုပြောနေရဆိုတာဒါပေမဲ့ကျွန်တော်က student လို့ပြောရလို့ရှိရင် HTML ကဘာကိုပြောမှသူမသိသေးပါဘူးအဲ့တော့ကျွန်တော်ဘာလုပ်ပေးရမလဲဆိုတော့ human ချင်းတူတောင်မှကျွန်တော်ကဒီကောင်က student ရဲ့အတွက်ဖြစ်တဲ့အတွက်ကြောင့်ဒီကောင်ကိုကျွန်တော် unique ဖြစ်တဲ့ ID လေးတစ်ခုပေးရပါမယ်အဲ့တော့ကျွန်တော်ကနေပြီးတော့ဒီကောင်ကို student လို့ပြောလိုက်ပါမယ်ဒီအောက်ကကောင်ကိုကျတော့ကျွန်တော်ကနေပြီးတော့ worker ဆိုပြီးတော့နာမည်ပေးလိုက်ပါမယ်ကဲဒါဆိုလို့ချင်းဘာဖြစ်လဲဆိုတော့ student ကို worker က human class ထဲမှာဖြစ်ပြီးတော့ဒီ human class ထဲမှာ student ကဒီ student ဆိုလို့ရှိရင်ဒီ student ဆိုတဲ့ ID ကဒီကောင်တော့တက်ရောက်တာဖြစ်ပြီးတော့ worker ဆိုတဲ့ ID ကဒီကောင်တော့တက်ရောက်တာဖြစ်ပါတယ်ဒီကောင်ကတော့သိထားတင်တာဖြစ်ပြီးတော့တကယ်ဆောင်ပွဲမှာတကယ် IGCSE လုပ်တဲ့ခါမှာကျွန်တော်တို့ကဒီကောင်တွေကိုဒီ level မှာတော့သုံးရတာမရှိပါဘူးဒါပေမဲ့ POA နေတော့သိထားတင်ပါတယ်